ไปแล้วกันเนี่ยลงมาลงว่ามันเมียเราซะแล้วอู้นี่ได้เองอ่ะเองงานได้นี่ล่ะไอ้บ้านกูห้องเย็นน่ะห้องเดียวกูอยู่ดูดูไลฟ์สดอยู่แล้วเลยย้อนสิจ๊ะ MC Pride တွေအားလုံးပဲမင်္ဂလာပါရှင် MC Pride ကြီးရေ တရားဆောင် Academy ပြည်တည်ဦးနဲ့ Academy အိန္ဒြာကျော်ဇင်တို့ရဲ့သမီးပြည်သူတို့ဟာ October 14 ရက်နေ့မှာအသက် 10 နှစ်ပြည့်မြောက်ခဲ့ဖြစ်ပါတယ်။ 10 နှစ်ပြည့်မွေးနေ့မှာမိဘနှစ်ပါးစလုံးအနားမှာရှိမနေနိုင်တာကြောင့်အထူးကျန်စွာဖြတ်သန်းခဲ့ရတဲ့ပြည်သူတို့ဟာမိဘနှစ်ပါးနဲ့အမြန်ဆုံးပြန်လည်တွေ့ဆုံခြင်းရဲ့ဆန္ဒပြပြနေရလို့နိစက်တဲ့အတိုင်းဝိုင်းထံမှသိရပါတယ်။ Facebook စာမျက်နှာထက်ကနေပြည်သူ့ထွာအတွဲပရိသတ်တွေရလဲမွေးနေ့စတောင်ပေးခဲ့ကြသလိုမိသားစုအမြန်ဆုံးပြန်လဲဆုံစည်းနိုင်ဖို့လဲမျှော်လင့်နေကြပါတယ်။တရားဆောင်ပြည်တည်ဦးနဲ့အိန္ဒြာကျော်စင်တို့ဟာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်990ကကြာကြာဖြင့်ဧပြီလ9ရက်နေ့ဟာဖန်စီထိမ့်သိမ်းခံခဲ့ရတာဖြစ်ပြီးအခုဆိုရင်ထိမ့်သိမ်းခံထားရတာရပ်ပေါင်း190ကျော်သွားခဲ့ဖြစ်ပါတယ်။ အိန္ဒြာကျော်စင်ဟာဂျာမနီနိုင်ငံရုပ်ရှင်ပွဲတော်အားချင်းမြင့်တဲ့ရုပ်ရှင်ထူးကျော်စုကိုအထိမ့်သိမ်းခံနေရစဉ် September လ အတွင်းမှာရရှိခဲ့တာဖြစ်ပြီးစူပေးပွဲကိုတော့တက်ရောက်နိုင်ခြင်းမရှိခဲ့ပါဘူး။တယောက်စာဦးစောမိုင်းဟာအသက် 86 နှစ်အရွယ်ရှိပြီးဖြစ်ပြီးလက်ရှိအသက်အရွယ်အထိအိမ်ပိုင်နဲ့မနေထိုင်နိုင်သေးပေမယ့်အိမ်ငါးဘဝနဲ့ဖြတ်သန်းနေရရဲ့လို့သိရပါတယ်။ လာစဉ်အင်္ဂါကအတွဲငွေကျပ်တသိန်းကိုမဖြစ်မနေရှာဖွေနေရပြီးလက်ရှိအချိန်ကာလဟာအတော်လေးခက်ခဲတဲ့အခြေအနေပါလို့ဦးစောမိုင်းကMCO အခုလိုပဲပြောပြလာပါတယ်။ဒီထဲတော့မှာအခုအင်္ဂါပါအခုနေတဲ့အင်္ဂါနဲ့နေတာပါအင်္ဂါမရှိပါဘူး။အင်္ဂါကကြာဘယ်လိုလုပ်ပေးရလဲ။အင်္ဂါကတသိန်းလောက်ပေးရပါတသိန်းလောက် ဒါကဒီနေရာလေးနေတယ်ဆိုတာလည်းအရင်တော့အလုတ်ကိုင်းတဲ့သွားလာနေထိုင်စင်ပြေတဲ့နေရာလေးဆိုပြီးတော့နေလာပေါ့လေအဲဒီအိမ်လားကတသိန်းလောက်ကလည်းအရင်တော့အလုတ်ရှိတော့ခက်ခဲမရှိပါဘူးအခုတော့မနေ့ကြိုးစားပြီးတော့ရှာကြံပြီးတော့ဒီအိမ်လားကိုပေးနေရတဲ့အခြေအနေပေါ့လေအဲ စာဘိုတေနေဖို့ခက်ခဲနေတဲ့ဦးဆောင်မိုင်းဟာဘဝကိုအရှုံးမပေးဘဲရင်ဆိုင်ဖြတ်တန်းနေပြီးအသက်မသေးခင်အချိန်တွင်းမှာတော့အိုးပိုင်အိမ်ပိုင်နဲ့နေထိုင်သွားနိုင်ဖို့အတွက်မျှော်လင့်နေသေးရလို့လဲဦးဆောင်မိုင်းကပြောပြခဲ့ပါတယ်။ လွန်ခဲ့တဲ့၃နှစ်ကလည်းညာဘက်မျက်လုံးရည်တင်းကိုခွဲစိတ်ကုသမှုခံယူခဲ့ရပြီးကောင်းမှုဝေလာကအရာဝတ္ထုတွေကိုတသေးကွဲကွဲမမြင်ရတော့တဲ့အထိလက္ခဏာဆိုရခဲ့လို့ဂွန်းပုံကြီးကပြောပါတယ်။ခွဲစိတ်ကုသမှုခံယူမှုအပြီးမျက်လုံးကျန်းမာရေးအခြေအနေနဲ့ပတ်သက်ပြီးဂွန်းပုံကြီးက MCO အခုလိုပဲပြောပြလာပါတယ်။2018တုန်းကတော့ဟိုညာဘက်မျက်လုံးခွဲထားတာပေါ့နော်အခုဒီဘက်ဘေဘက်ကမျက်လုံးကလုံးဝမမြင်ရတော့ဘူးဆိုတော့အဲ့ဒါအခု 3ရက်နေရခွဲလိုက်တာခွဲပြီးပါပြီအခု3ရက်မြောက်ပေါ့ဒီနေ့က3ရက်မြောက်ပေါ့ပတ်တီးတွေပါလေအဲ့ဒီဆရာဝင်ကတော့ဟိုကတထုံမျက်မှန်ဆိုင်ဒေါ်နေနီဝင်းနဲ့ခွဲတာပါအဲသူနဲ့ခွဲတော့သူကသူတခါလေးလှုပ်ပြီးလဲဒီနားလေးတွေနီးနီးလေးဆိုတော့လေတိတ်လည်းမလိုပါဘူးအဲလူရအတ္တရှိပြေးလိုက်ရုံပါပတ်တီးကသူကတော့တပတ်ကတော့အဖြူခံထားမှာနော်ကျန်တာကတော့ ညာအိတ်တော့မှာပဲကာပါလေးကာပြီးအိမ်ရမယ်နောက်ပြီးတော့နှစ်ပတ်နေတော့ခွာလို့ရပြီဟိုမိဂါမျက်မှန်နဲ့တော့နေရမှာပေါ့မိဂါမျက်မှန်တော့အဲ့ဒီနှစ်ပတ်ကြော်အထိတော့တက်အောင်သူကပြောတော့40 50ရက်အထိတက်မယ်လို့ပြောတာပါပဲအခုကိုတစ်ချက်တစ်ချက်ဟိုမျက်စင်းခတ်လို့ရှိရင်ကိုနည်းနည်းတော်တော်ကြည်နေပြီတော်တော်ကြည်နေတာတော့မြင်ရတယ်ဒါပေမဲ့ရေးရေးမကြည်ရသေးလို့ပေါ့နော်အဲ့လို လက်ရှိအချိန်မှာတာသမီမြေဖြစ်သူတွေနဲ့ဘဝကိုဖြတ်တန်းနေတဲ့ဂွန်းမုံကြီးဟာဇူလန်လ3000ရည်နေရာကိုဗစ် -19 ရောဂါဖြစ်ကွယ်လွန်သွားခဲ့တဲ့ခင်မိုးဖြစ်သူတယောက်ဆောင်ဦးချစ်ပြုံးကိုလည်းတတိယလွန်ဆိုမိပါတယ်လို့ပြောပြခဲ့ပါတယ်။အိန္ဒြာသက်တမ်း59နှစ်တိုင်အောင်ဖြတ်တန်းခဲ့ကြတဲ့ဦးချစ်ပြုံးရဲ့ဂွန်းမုံကြီးတို့ဟာသူတို့အိန္ဒြာသက်250ပြည့်တဲ့အခါအမတ်တရားပွဲလေး
်
တယောက်ဆောင်ဖုန်ရှယ်နဲ့ဇနီးဖြစ်သူမေတ္တမောင်တို့ဟာမမေအွန်လိုင်းရှော့ဆိုတဲ့ပေ့ချ်ကနေရခိုင်နဲ့ရှမ်းကုန်းကြားအစားအသောက်တွေကိုစတင်ရောင်းချနေဖြစ်ပါတယ်။ကိုဗစ်စကန်ဝေးကာလလောက်ကစတင်ရောင်းချနေတဲ့မင်းရခိုင်စက်တောက်ဆန်ကိုလည်းသူတို့ဇနီးမောင်တွေဟာပုံမှန်အတိုင်းရောင်းချပေးနေပြီးမမေအွန်လိုင်းရှော့ကတော့ဇနီးတွေကိုအဓိကဦးစားပေးရောင်းစေချင်တဲ့အတွက်အကောင့်တွေဖော်ပြထားပါလ
အစားအသောက်တွေကိုအားပေးကြတဲ့ပြည်သက်တူးချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်လို့လည်းဖော်ရှင်တို့ဇနီးမောင်နဲ့ကအမ်စီအနေနဲ့တဆင့်ပြောပြခဲ့ပါတယ်။အဲဒါရှိစီပေါ်ရီကတော့သူ့နာမည်နဲ့ပေါ့နော်သူ့နာမည်နဲ့စပြီးတော့မမေအွန်လိုင်းရှော့ဆိုတဲ့ဒီအွန်လိုင်းရှော့လေးတခုကိုကိုကြီးစပြီးလုပ်တယ်ပေါ့နော်။ဟိုကိုကိုကြီးပြောထားတဲ့အတိုင်းပါပဲ။ဘာလို့ဆိုတော့ 1000 လို့ပါလို့ရောင်းတဲ့အချိန်တုန်းကတော့နေကပြိတ္တတိတော်တော်များတော့ဟိုဂျင်းကြတယ်လေအားပေးခြင်းကြတာပေါ့နော်ကိုလေးကိုဟိုကိုလေးကလည်းသူတို့ဟိုလိုက်ရှင်တဲ့အချိန်လို့ဟလာအဲကွန်မန့်နေရေးဆိုပဲဘိုးလို့ရပါလားဒီလိုဘိုးလို့ရပါလားနောက်တာပဲဖြစ်ဖြစ်ပေါ့နော်ဒါတကယ်နေကပြိတ္တတိနေကကိုယ်အားပေးခြင်းတဲ့သူတွေဟိုကိုချစ်တဲ့ပြိတ္တတိအတွက်ဆိုပြီးတော့ကိုကြီးကဒါရခိုင်က ကုံကြောက်တီးလို့ရှိရင်ရှမ်းပြည်ကကုံကြောက်တီးကိုအဲ့လိုမျိုးတဲ့ကုံကြောက်ဆိုတော့နေမမဟုတ်တခြားနိုင်ငံသားတွေပါလေဘူးလို့ရတယ်ပေါ့လေအဲ့လိုမျိုးစဉ်းစားပြီးတော့ကုံကြောက်တီးကိုကိုရီးယားဒါအွန်လိုင်းရှော့တစ်ခုနေနဲ့ကိုရီးစပြီးဖွင့်ပြတာပါအဲ့တော့မင်းရခိုင်ချက်တောက်ဆန်ကမြောင်းတော့ဦးလားဆိုတော့မင်းရခိုင်ချက်တောက်ဆန်လည်းကိုရီးရောက်ပါတယ်ဟုတ်လားသူ့ဘာနဲ့သူ့ပါမင်းသူ့အချိန်
तू आ मम्मी ऑनलाइन शॉप्स भी हो लोग में सब भी हो तू सजा रहे हैं ऑनलाइन शॉप को बोल भी हो अरे मम्मी ऑनलाइन शॉप मार जा रहा हूँ ठीक है तू तू आ बुवी रहो ठी लोग मार बुवी रहो लोग से जाना तू को ना लाइफ में भी रहो ले यहाँ से जाने जा कुमा मोहली वो कुल ने कहीं दौड़ा भी पीपी जा ดูแลช่วยพี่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 ดูแลช
ကျမကြီးယူဆိုင်တော့ကိုမိုးကြီးအကိုကျမကြီးယူဆိုင်ပါကိုရဲဒါကိုရောရင်ကျမကြီးယူဆိုင်ပါတယောက်နဲ့တယောက်ဖုန်းနဲ့ပဲအဘေတကြီးသူစီကိုသွားလို့လည်းမရဘူးကိုစီတို့သွားလို့လည်းမရဘူး လက်ရှိအချိန်မှာတော့အိမ်ဆိုင်ဖွင့်ရင်မိသားစုနဲ့အတူဖြတ်တန်းနေတဲ့ဥအော်ဟာဇတ်သဖြင့်ဆင်းရဲနေတဲ့ဝေကွာနေတာအတော်ကြာခဲ့ပါပြီလို့ပြောပြခဲ့ပါတယ်။အလေးတစ်ခုပါပဲ။ဒါကတော့အားလုံးအိမ်တိုင်းအိမ်တိုင်းမရှိမဖြစ်တဲ့ဒါအိမ်သုံးရွယ်လျက်စစ်ပစ္စည်းတွေ။မစ်ယူနီဗာစ်မြန်မာ 2019 အလား
ဒီနေ့ဒီမှာဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ပုံမှန်ဆွေးနွေးပွဲတစ်ခုကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဆွေးနွေးပွဲတစ်ခုမှာကျွန်တော်တို့ရဲ့ပုံမှန်ဆွေးနွေးပွဲတစ်ခုကိုတင်ဆက်ပေးမှာဖြစ်ပါတယ်။အင်ဂျီ300စာဆန်စီဇူ95စာရဲအခြေခံစာတောက်ကုန်တွေကိုအော်တိုဘာလ9ရက်နေ့ကတောင်းရလွှတ်တန်းခဲ့ပါတယ်။ အင်ဂျီခုနှစ်ရာခန့်ရှိတဲ့အဆိုပါရက်ကွက်လေးမှာအဓိကလိုအပ်နေရာဆန်ဖြစ်ပြီးနောက်ထပ်တစ်ကြိမ်အဖြစ်အဝတ်အစားနဲ့ဆန်တို့ကိုထပ်မံသွားရအောင်လှူတဲ့ဖြစ်အောင်မဲလို့ဆွေးစစ်တက်ကအမစီအိုအခုလိုပဲပြောပြလာပါတယ်။ဒီမှာတို့သွားပြီးတော့ဟိုပစ္စည်းတွေပေါ့နော်ဟိုကပို့လာတာ300လောက်ပဲရှိတယ်။ဟိုပစ္စည်းစုစုပေါင်းပေါ့နော်300လောက်ပဲဒါပေမဲ့မလောက်ဘူးမလောက်ဘူးဆိုမှသူတို့
ရှိရပါတော့နောက်ဝစစ်စစ်ရောက်ရှိရအဲ့လိုမျိုးဟောသူ့ပေးပါဟိုကပြပါတရားပဲအဲ့လိုလူရတာလည်းမရှိဘူးအဲ့လိုမျိုးစစ်စစ်ရောက်ရှိခင်ကြီးကပို့ပြီးတော့ကြည်နူရပါတော့ဒီလိုမျိုးလေးစီအောင်တော့လေနောက်ပိုင်းဟိုထပ်ပြီးတော့အဲ့မှာပဲအင်္ဂလိပ်လူကိုရှိရပြီးတော့သူတို့ကအဓိကလူကဆမ်ပေါ့နော်ဒီအခြေခံစားသောက်ကုန်တွေကြသူအဆင်ပြေပေါ့နော်ဒီကလူအင်္ဂလိပ်လည်းများတယ်ဒီကဆမ်ပဲလို့ဆ
တယောက်ဆောင်စုမြတ်နှုတ်ဦးအားကွယ်လွန်သူမိခင်ဤဒေါက်တာတန်းကျူအားရှိစုပြီးရှန်ကုန်မြို့ကျောင်းဝမ်းဖျားလန်ရှိမတန်ဆန်ကလင်းမြောက်ပြုစုဆောက်ရှောက်ရေးခေဟာတို့နေ့လယ်စာအာဟာရဌာနကိုလွတ်တန်းခဲ့ပါတယ်ပြုခဲ့သမျှကုသိုလ်တွေကိုမိမိထက်တူရပါစေလို့ဆုမြတ်နှုတ်ဦးအား Facebook စာမျက်နှာထမရှိတာထားပါတယ်တယောက်ဆောင်စုမြတ်နှုတ်ဦးဟာအနည်းပညာအလုပ်တွေနားထားတဲ့အချိန်မှာအွန်လိုင်းအနေနဲ့ live တွေမီဇေယျနဲ့အလုပ်ကိုလုပ်ကိုင်နေရပါဖြစ်ပါတယ် MC ပရိသတ်များအားလုံးပဲကျန်းမာပျော်ရွှင်နေပွားတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်